ဟုတ်မင်္ဂလာပါဟုတ်ကဲ့ပါဒီနေ့ကတော့ဒါဥတင်မျိုးရဲ့ပေါ့เนาะဒါမွေးနေ့လေးဥတင်မျိုးနဲ့ဥတင်မျိုးရဲ့စနေရဲ့မွေးနေ့လေးကိုလာပြီးတော့ဂုံပြုရပါရှင် ชิมเยติชีเนเมยากาบาญาเลดิเมโกเลโกซินซาจิโดชาชาเลเจเลรีลาเซจาวลาจีลาชิโซรามยาลาโอตรีมิโดเลโกตัตโตเพกาเซเอกรีเวปอตูดานามาชิเฮนทาวปาซงเจดวินเพเนมา When you marry me? ဆုံးမှုပါတယ်ဆုံးမှုရဲ့ဆိုတာအခုဒီလိုမျိုးအလှူပွဲလေးတွေဒီလိုမျိုးမွေးနေ့ပွဲလေးတွေမှာပေါ့နော်ဟိုဥတင်မျိုးနဲ့အခုပွဲလေးတွေလည်းနောက်ဆိုဖို့လည်းရှိတယ်ပြီးတော့တချင်းလေးလည်းတပုတ်ပေါ့နော်ထုတ်ဖို့လည်းစီဇန်ထားတာလေးရှိပါတယ်အဲဒါကြောင့်မလို့ဆက်သွယ်တဲ့အစားတွေကရှိတယ်ပေါ့နော်အဲဒါကြောင့်မလို့ဒီနေ့လာပြီးတော့ပြောပြပြတာပါရှင်ဟုတ်ကဲ့ရှိပါတယ်ရှင်အခုလောလောဆ
the master ali dai mai le the chu the chin le so tamit twat khae brand new life the chin no virus lo shin le tiktok di bai yin no ra sob pit de bo no aku na bai no taip pyo ma sob pit da ba ha aku tamit bo no di cha de ma the chin le le twat pho shi ba de the book ka ro jewel song le bo no so ro aku ti yak ne bo no pyo ro ma pyo de bo the chin le song le the chin le twat pho shi ba de pi ro ti yak the le ထပ်ဖို့ရှိပါတယ်ဒီသချင်းလေးကတော့တမီးအရင်တော့ပွဲတွေမှာဆိုးဘူးတဲ့ဒါပေမဲ့တချင်းမထွက်ရသေးတဲ့သချင်းလေးတစ်ပုတ်ပေါ့နော်အဲဒီသချင်းလေးလည်းထွက်ဖို့ရှိရဲဆိုတော့နှစ်ပုတ်ထွက်ဖို့ရှိပါတယ်ဥတည်မျိုးနဲ့လည်းထွက်မယ်ဆိုတော့သုံးပုတ်ပေါ့နော်အခုကတော့သချင်းလေးတွေပြန်ထုတ်ဖို့စီစဉ်နေပါတယ်ရှင့် Facebook မှာတော့ဟိုအပင်းနေရသူတွေကအဆက်မပြတ်ရှိနေသေးတယ်။တမီးကိုလည်းသချင်းလေးတွေထပ်ပြီးတော့ထုတ်ပေါင်းထုတ်ပေါင်းပေါ့နော်။တမီးရဲ့ Alice is in the middle.